မင်္ဂလာပါရှင်ကျွန်မတင်ကပါဒီနေ့ဖော်ပြပေးခြင်းတဲ့အကြောင်းအရာကတော့အစောတော်ရှင်ဖုံးနဲ့တရားဝင်ကွာရှင်ပြည့်စဲပြီးတဲ့နောက်နောက်စနီးနဲ့ရတဲ့သားလေးကိုစအောင်ဦးသားလို့အမည်ပေးခဲ့တာကြောင့်ပရိသတ်တွေဝေဖန်မှုမြင့်တက်နေတဲ့ဩကာဦးသားကြောင့်ကိုဖော်ပြပေးကြပါမယ်။ဩကာဦးသားကတော့အစောတော်ရှင်ဖုံးဟာကလေးမရနိုင်ဘူးဆိုတဲ့အကြောင်းပြချက်နဲ့တရားဝင်ကွာရှင်ပြည့်စဲပြီးတဲ့နောက်နောက်အိမ်အောင်ပြုခဲ့ရမှာအခုဆိုရင်သူ့ရဲ့သားလေးကရတ္တရာပြည့်အရွယ်ကိုရောက်ရှိနေတာဖြစ်ပါတယ်။ဩကာဦးသားကတော့သားလေးရဲ့အမိကိုစအောင်ဦးသားတို့အမိပေးခဲ့တာနဲ့ပတ်သက်ပြီးတော့ပြိသက်တွေကဝေဖန်နေကြတာဖြစ်ပါတယ်။ဒါကတော့ကလေးကိုချစ်ပါတယ်မဟေတီအစ်စ်ကိုလည်းချီးကျူးပါတယ်။ဒါပေမဲ့မျိုးဆက်ကိုမတ်လွန်းနဲ့တရားအသည့်လွတ်နေတာကိုတော့စိတ်ထဲပဝင်မကြဘူး။မျိုးဆက်တစ်ခုရနိုင်ခြင်းမရနိုင်ခြင်းဆိုတာကိုဖြစ်လာရတဲ့ကံအကြောင်းတရားပါ။ဒီကိစ္စတစ်ခုနဲ့အတွက်ကြောင့်နဲ့နောက်အိမ်တော်တဲ့တည်ဆောက်ရတယ်ဆိုရင်တော့အတ္တကြီးလွန်ရကြပါတယ်။တခြားအကြောင်းအရာတွေပါရင်တော့လည်းတမျိုးပေါ့။လောကမှာမျိုးဆက်မရှိပဲရှင်သန်အကျိုးပြုနေထိုင်ကြသူတွေအများကြီးပါ။သာသမီဆိုတာကလည်းကိုမျော်မှန်းထားသလိုဖြစ်ချင်မှလည်းဖြစ်လာတာမျိုးပါ။ဆရာဝန်သာသမီတိုင်းဆရာဝန်မဖြစ်တော့တာတွေလည်းရှိပါတယ်။အဓိကကတော့တရားအသေးလေးနဲ့ရှင်ပြီးတော့တွေးဆစေချင်တာမျိုးပါ။အားလုံးရှင်သက်ပံပျော်ရွှင်ချမ်းမြေ့ပါစေဆိုပြီးတော့ဝေဖန်နေကြတာဖြစ်ပါတယ်။ဆက်လက်ပြီးတော့ကျန်းခါရေးပါတီဩက္ခဋ္ဌဦးခင်ကြီးကိုဆွတ်ဆွဲပြောဆိုလို့ဆိုပြီးတော့မိုက်ကယ်ကျော်မြင့်ကိုအမှုဖွင့်ထားတဲ့ဆွေချောင်းကိုဖော်ပြပေးကြပါမယ်။ကျန်းမာရေးပါတီကမိုက်ကယ်ကျော်မြင့်နဲ့စစ်တပ်ထောက်ခံတဲ့မီဒီယာတချို့ကိုမင်းလေးကဧပြီလ5ရက်မှာနေပြည်တော်ဒက္ခိဏသီရိယက်စကန်မှာအမှုဖွင့်လိုက်တယ်လို့သိရပါတယ်။ထိုင်းနဲ့မလေးရှားကိုပို့ဆောင်ပေးမယ်ဆိုပြီးတော့လူတစ်သောင်းကျော်စီကငွေသိန်းပေါင်း5000ကျော်လိမ့်နေခဲ့တယ်လို့ကော်မတီတစ်ခုမှပါတီဥက္ကဋ္ဌဦးခင်ကြီးရဲ့ဒူမရဲ့အမည်ကိုယ်တိုင်ပါဝင်နေတယ်လို့မိုက်ကယ်ကျော်မြင့်ကမတ်လ28ရက်မှာပြောလို့တဲ့သတင်းစာရှင်းလင်းပွဲမှာဦးခင်ကြီးရဲ့အမည်ကိုထုတ်ဖော်ပြောကြားမှုနဲ့အဲ့ဒီအကြောင်းသတင်းရေးတဲ့စစ်တပ်ထောက်ခံတဲ့မီဒီယာတွေကိုအမှုဖွင့်ခဲ့တာပါ။ဒါအပြင်သတင်းစာရှင်းလင်းပွဲပြီးမှတော့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာဥပဒေနဲ့ညီရင်မလုံရဲတာမရှိဘူးဆိုတော့လေမိုက်ကယ်ကျော်မြင့်ကသူ့ရဲ့လူမှုကွန်ရက်မှာတင်ခဲ့ပါသေးတယ်။မိုက်ကယ်ကျော်မြင့်ကဦးခင်ကြီးကိုဥက္ကဋ္ဌကြီးလောင်ကီးဆိုပြီးတော့နာမည်တက်ဆယ်ရီတိုင်းထားထားတော့ငါရဲ့တူမငါမြီငါစင်မျိုးတွေရဲ့လိင်လေရုံမှမှုကြောင့်ပြည်သူတွေဆင်းရဲဒုက္ခရောက်ရင်ငါနဲ့လာလာမှမဆိုင်ဘူးဆိုပြီးတော့မတ်လ28ရက်သတင်းစာရှင်းလင်းပွဲမတိုင်မီကသူ့ရဲ့လူမှုကွန်ရက်မှာရှင်းသားထားပါတယ်။ဒီလိုပြောပြချက်တွေကြောင့်ပဲကျန်းခါရေးပါတီကမိုက်ကယ်ကျော်မြင့်ကိုဆက်သွယ်ရေးဥပဒေပုံမှာ66ကာဂျီနဲ့အမှုဖွင့်ထားတာဖြစ်တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ FDA ထောက်ခံချက်ကြားသိငွေတွေ9သိန်းခွဲကနေ2သိန်းခွဲထိလျှော့ချမယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါတယ်။ကျန်းမာရေးဝန်ကြီးဌာနအစားအသောက်နဲ့စေဝါကော်ကရေးဦးစီးဌာန FDA ရဲ့ထောက်ခံချက်ရယူဖို့ပေးဆောင်ရတဲ့ငွေကြေးကိုအရင်ပေးသွင်းကြံ့ငွေ9သိန်းအစား2သိန်းခွဲပြီးတော့ပေးဆောင်ရတယ်လို့သိရပါဗျ။အပြလတညကစပြီးတော့အခုလိုပြောင်းလဲတတ်မှတ်လိုက်တာဖြစ်ပြီးတော့ FDA ထောက်ခံချက်အတွက်ကြားသိငွေဟာငွေကြက်5သိန်းအထိတက်ပါသွားမှာဖြစ်ပါတယ်။ဒါပေမဲ့ဒီငွေကြက်2သိန်းခွဲထဲမှာတော့ဓာတ်ခွဲစစ်ဆေးကမပါဝင်ဘဲနဲ့ဓာတ်ခွဲစစ်ဆေးကတော့တိကျထပ်မံပေးသွင်းရမှာဖြစ်တယ်လို့သိရပါဗျ။ရည်သားထုတ်လုပ်တာအစားအသောက်ထုတ်လုပ်တာစီးပွားအလှကုန်အတွက် FDA ထောက်ခံချက်လိုအပ်ပြီးတော့ပြည်ရင်းစည်းကွက်မှာတော့ FDA ထောက်ခံချက်မရှိဘဲနဲ့အဲ့ဒီကုန်ပစ္စည်းတွေအများပြားကိုထုတ်လုပ်နေကြတာကိုအခုထိုင်တွေ့နေရသေးပါလိမ့်ရှင်။ဆက်လက်ပြီးတော့ ARE နင်းပိုင်တွေမန်းလေးကိုပြောင်းရွှေ့ပြီးဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။နေရာတိပုံပြပြီးတော့မြင့်ရင်ကြာချိန်ရောက်လာတဲ့အတွက် ARE နင်းပိုင်19ကောင်ဟာမန်းလေးမြို့အနီးနားကိုပြောင်းရွှေ့ကျဆားနေထိုင်လာကြတယ်လို့သိရပါပါတယ်။မန္တလေးတိုင်းငါးလုံးငန်းဦးစီးဌာနကဧပြီလ1ရက်ကွင်းစင်းစစ်ဆေးမှုမှာမန္တလေးဝင်းကျင် ARE မြစ်ထဲမှာ ARE လင်းပိုင်19ကောင်တွေ့ခဲ့ရတာပါ။ဒါကြောင့်လင်းပိုင်ကြည့်လို့သူတွေအနေနဲ့မန္တလေးနားမှာကြည့်နိုင်တယ်လို့ဖိတ်ခေါ်ထားပါတယ်။ ARE လင်းပိုင်တွေဟာပြီးခဲ့တဲ့မတ်လတုန်းကတော့ဝက်လက်မျိုးနဲ့အင်တောင်ကျေးရွာအုပ်စုနားမှာနေထိုင်ကျက်စားခဲ့တာဖြစ်ပြီးအခုတော့မန္တလေးနားကိုပြောင်းရွှေ့သွားခဲ့တာလို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ဝင်ကြီးဌာန MOU နဲ့တွားတဲ့ထိုင်းရောက်မြန်မာအလုပ်သမား1000ကျော်အလုပ်ဖြုတ်ခံလိုက်ရပြီးတော့မြန်မာပြည်ကိုပြန်ပို့မယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ဝင်ကြီးဌာနချင်း MOU စနစ်နဲ့တွားတဲ့ထိုင်းရောက်မြန်မာအလုပ်သား1000ကျော်အလုပ်ဖြုတ်ခံလိုက်ရပြီးတဲ့နောက်မြန်မာပြည်ကိုပြန်ပို့မယ်လို့သိရပါတယ်။ထိုင်းနိုင်ငံ Facebook ခရိုင်စမောစခွန်ခရိုင်ကကမ်ကော့အီလက်ထရောနစ်ဆယောဟာအလုပ်သမား3ဆိုင်နဲ့လုပ်ကင်နေရကနေအမှားဆောင်ရောကြလို့အလုပ်သမား2ဆိုင်နဲ့ပြောင်းလဲလုပ်ကင်ပြီးတော့ကျန်တဲ့အလုပ်သမား1ဆိုင်ကိုအလုပ်ထုတ်ပစ်ခဲ့တာပါ။ဒါပေမဲ့အလုပ်ထုတ်ခံရတဲ့အဲ့ဒီလုပ်သား1059ဦးကတော့ဦးရဲ့အရာရောကြီးအနည်းဆုံးဘတ်ငွေ19415ဘတ်ကနေအမြင့်ဆုံး96369ဘတ်ရရှိပြီးတော့နေရာပြောင်းလို့တဲ့သူတွေကိုအလုပ်ရှင်ကမင်းဆောင်နေဆက်ထိပို့ဆောင်မယ်လို့သိရပါဗျ။
လက်ရှိမှာတော့အလုပ်သမားအေဂျင်စီကအနုထောက်ခံရတဲ့အလုပ်သမားတွေထဲမှာစက်ရုံမှာပြန်လည်လုပ်ကင်လုပ်သူတွေ၊နေရပ်ပြန်လုပ်သူတွေ၊အလုပ်သစ်လုပ်သူတွေရဲ့စင်ကိုကောက်ခံနေပြီးတော့ဆန္ဒရှိတဲ့အတိုင်းစင်ပေးနိုင်တယ်လို့သိရပါတယ်။ဒီပြင်ကနှစ်နိုင်ငံဝင်ကြီးဌာနအချင်းချင်းသဘောတူညီချက်MOU အရတာယလုပ်ကင်ပေးမယ်လို့မြန်မာအလုပ်သမားတွေအတွက်အာမခံချက်ပေးနိုင်တာမရှိဘူးဆိုတာကိုဖော်ပြ
ကိုကြွားချီတော်မူလာတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။မိုင်ဖုံးဆရာတော်ဖျားကြီးကတော့မနေ့ကဧပြီလ9ရက်မှာရှန်ကုန်ကိုရောက်ရှိလာပြီးတော့ထောက်ကျမ်းမြို့နယ်ကမိုင်ဖုံးကြောင်းတိုက်ကိုကြွားချီတော်မူလာတယ်လို့သိရပါတယ်။လာရောက်ဖုံးမြို့ရဲ့ဒါရိုက်ကဒါရိုက်ကမာရီကိုလည်းအဲ့ဒီမိုင်ဖုံးကြောင်းတိုက်မှာပဲတရားဟောကြားသွားမယ်လို့သိရပါတယ်။မိုင်ဖုံးဆရာတော်ဟာဓမ္မဒုတာခေစင်
ထိုင်းတောင်ပိုင်းမှာကားသုံးစီးတဲ့ပြုတ်သိမ်းလိုက်ပါလာတဲ့ရိုဟင်ဂျာ89ဖမ်းဆီးခံရတဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ထိုင်းတောင်ပိုင်းချွန်ဖုန်ခရိုင်ထဲမှာကားသုံးစီးတဲ့ကိုပြုတ်သိမ်းလိုက်ပါလာတဲ့မြန်မာပြည်ကတရားမဝင်ရိုဟင်ဂျာ89ဖမ်းဆီးရမိတယ်လို့အပြည်လာငရဲ့မှမန်နေဂျာအွန်လိုင်းထဲမှာဖော်ပြပါရတယ်။ စစ်တပ်နေကြီးကရှေလာဝကရှင်းနဲ့အုတ်ချုံရေဘက်ကတာဝန်ရှိသူတွေပါတဲ့ပိုးပေါင်းဖွဲ့ဟာပြီးခဲ့တဲ့မတ်လ၂ရက်ညနေပိုင်းကချောဖုန်းခရိုင်ထောက်တကူမြို့နယ်ထောက်တခိုက်ရပ်ကွက်ထဲမှာရှိတဲ့အမှတ်၄အမြန်လမ်းမကြီးပေါ်တာဝန်ထမ်းဆောင်နေစင်မှာနောက်ကမ်းမှာအလူမီနီယံနေနဲ့ကွန်တိန်နာကဲလို့လုထားတဲ့ပိကပ်ကားတစ်စီးမောင်းဝင်လာကြဒီကားကနေနဲ့အရာတွေတင်ဆောင်လာသလိုရှိတဲ့အတွက်မသ
ထိုင်းမှန်တမနာဝီယဖုန်းရဲ့ထွက်ဆိုချက်အရကားပေါ်လိုက်ပါလာသူတွေဟာမြန်မာပြည်ကလာတဲ့တရားမဝင်ရိုဟင်ဂျာတွေဖြစ်ကြောင်းသူတို့ဟာမလေးရှားနိုင်ငံကိုသွားမှဖြစ်ပြီးတော့သူနေနဲ့ကန်ချရာပူရီကနေဆော့ကလာခရယာဟဲယိုင်မျိုးအထိပြေးပို့ဖို့ တအုပ်ကိုဘတ်သုံးတောင်းနှုန်းနဲ့တင်ဆောင်လာတာလို့ပြောပါတယ်ဆက်လက်စစ်ဆေးချက်တွေကတော့သူတို့ရဲ့အသုံးမှာစုစုပေါင်း93ရှိပြီးတော့နှစ်စီးကတော့အရင်သွားနေပြီလို့ထွက်ဆိုလာကြတာဝန်ရှိသူတွေဟာလမ်းဆောင်နေမြေရဲတပ်ဖွဲ့ကိုလှမ်းပြီးတော့အကြောင်းကြားခဲ့ကြအဲ့ဒီနောက်ချမဲ့ကိတ်ရက်ွက်တွင်မှာရှိတဲ့အမှတ်48အားချလမ်းမကြီးပေါ်မှာနောက်ထပ်ပုံစံတို့ပြက်ကက93နဲ့လိုက်လာတဲ့တရားမဝင်ရ
Yim choya rara, aloha nesoni reta. Tim sayara de neye shivi pitaja, tetoha, kawoka, senane. Mumi, netara re shivi. Childra bibuzu bigiareta. Kawama, a reposa, dine, not de yet sanino. Monja bido, lap him yabu yare, tawin shituriga, don't tabare. Pada de neye piopiaje yaro, a subaru hinjari ham, yamanang and rakai pine, toka de skankani, twapi laja. နေရှာနိုင်ငံကိုဆက်သွားဖို့အတွက်ပွဲစားကိုတအူးကိုငွေကြေးသိန်း20ကျော်ပေးပြီးတော့ထိုင်းနိုင်ငံကိုတချို့ကမေးစာတချို့ကကန်စနာပိုလီပတ်ကနေဝင်လာဖို့ဆိုပါတယ်ပွဲစားကားတွေကိုသူတို့မိဘတွေကအတုံးနဲ့ချင်းဟာရှာပေးတာရှိသလိုမြစ်ကွက်တွေအင်းတွေပေါင်နှံရောင်းချလိုက်လေရှိကြောင်းတချို့ကတော့မလေးရှားမှာရောင်းနေတဲ့ဆွေမျိုးတွေတငယ်ချင်းတွေကပို့ပေးရလို့ပြောပါတယ်တောင်ရှိသူတွေကတော့သူတို့ကိုယ်ဆက်ရှုပ်
ဒီနေ့မှာလည်းခုနကစနေနေ့နှစ်ဆက်တစ်စက္ကန့်အချိန်ကနန်းဆန်ယင်းလင်းစခန်းကနေ ဒီနေ့မှာလည်းခုနကစနေနေ့နှစ်ဆက်တစ်စက္ကန့်အချိန်ကနန်းဆန်ယင်းလင်းစခန်းကနေတောင်ရှိတောင်ဘက်35မိုင်ကွာဝေးတဲ့မြန်မာနိုင်ငံအတွင်းလင်းခင်မြို့နောက်ဘက်9မိုင်ကအကွာအနက်2ကီလိုမီတာကိုဗဟိုပြုတ်ပြီးတော့မြင်းလင်းလှုပ်ခတ်သွားတာလို့ဆိုပါရတယ်။ ဆလပ်ပြီးတော့ချင်းရတဲ့တအုပ်ရဲသောတူမလေးနဲ့အတူတူရှောက်တဲ့ရင်နဲ့တာရတဲ့အခြေအနေကိုကုံစုံနေတဲ့ချူလေးကြောင့်ကိုဖော်ပြပေးကြပါမယ်။နေအစ်စရာဆိုတဲ့နာမည်နဲ့အနုပညာလောကရဲကိုဝင်ရောက်လာခဲ့တဲ့ချူလေးဟာသူမရဲ့ပထမဦးဆုံးဆူရီဘန်းလူသွေးဇလန်းတွဲတဲ့ကချူလေးဆိုတဲ့အမည်နဲ့ကြော်ကြားခဲ့တာကြောင့်သူမရဲ့နာမည်ကိုပြောင်းလဲခဲ့သူတယောက်ဖြစ်ပါတယ်။ချူလေးဟာအောင်မြင်တဲ
ရမ်းချပြီးသွားလျာတစ်ခေါက်ခေါက်ခေါ်သွားတာဖြစ်ပါတယ်ဒီနေ့မှာတော့ချူလီကသူမရဲ့ဒူမာလေးနဲ့အတူတူအပြင်ထွက်ရှောက်လည်ခဲ့တဲ့အမှတ်တရတွေကိုဝင်မြောက်ခဲ့တာတွေ့ရပါတယ်ချူလီကတော့ချင်းရတဲ့တအုပ်သေးတော်ဒူမာလေးနဲ့အတူတူရှောက်လည်ရင်းနဲ့တာယာတဲ့အချိန်တွေကိုကုံဆုံးနေတာဖြစ်ပါတယ်ဒီနေ့ဖော်ပြပေးခြင်းတဲ့အကြောင်းအရာကတော့အိမ်နာပြုတ်ပြီးမကြခင်မှာပဲယောက်ျားကလင်တူချစ်သူဆိုတဲ့ကိစ္စပေါ်လာတဲ့အတွက်
အခြေအနေတော့ခါရောင်းနေတဲ့အမတမီဖိုးမင်းသမီးကြောင့်ကိုဖော်ပြပေးကြပါရစေ။တရားဆောင်ကောင်းလို့ပြည်သက်တရဲ့အပေးချခင်နာကိုခံရတဲ့မင်းသမီးကျော်မြတ်သူသူဟာဆိုရင်တော့ပြည်ရဲ့မက်ရှလာစတရရနေမှာပဲ။သူမရဲ့စစ်သူနဲ့ရှင်လက်တွေ့သွားခဲ့တာဖြစ်ပါရစေ။ပုံပုံနှွေးနှွေးအင်အောင်ကြာသွားတော့ပြီ။ကျင်းဆောင်အင်အောင်တဲ့ဘဝမှာအရန်ပျော်နေပြီးတော့သူမရဲ့ပျော်ရွှင်မှုတွေကိုဝင်းမြပေးတတ်တ
ဒါမဲ့လည်းမြတ်သူသူကသမားကိုဝေဖန်ကြတဲ့သူတွေကိုစင်မစိုးတဲ့အပြင်သမားဘက်ကနေပြီးတော့အနေထိုင်စင်ကြမှာပဲဆိုပြီးတော့တောင်းပန်လာတာတွေ့ရပါတယ်မြတ်သူသူကတော့အားလုံးကိုတကယ်တောင်းပန်ပါတယ်ကျမရောက်ကြဘယ်လိုပုံစံဖြစ်နေပါစေကျမပဲရှာမှမလို့ကုသိုလ်မျိုးကြပါနဲ့ကျမတို့လည်းလူတွေကလုံလို့ချက်တက်ကြလို့ပါအခုလိုတွေဖြစ်သွားဖို့လည်းမရွယ်ခဲ့တာမှန်တော့သစ္စာပါနောက်ဆိုစင်ကြပါမယ်ရှင
ါ်လာလို့အခြေအကျဖြေရှင်းနေရတာဖြစ်ပါတယ်။